ရန်ကုန်မန္တလေးမြန်လမ်းမကြီး125မိုင်ဖြူးမြန်လမ်းတိုကိတ်မှာဒီကနေ့ဇူလိုင်လ32ရက်နေ့မနက်အစောပိုင်းကမကွေးမရန်ကုန်ဘက်သို့မောင်းနှင်လာတဲ့ခီးသည်တင်မှန်လုံရင်တစည်းကလမ်းအုံပြုကကောက်ခံရေးဂိတ်မှန်လုံငန်းကိုဝင်တိုက်မိမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဖြစ်စဉ်မှာဇူလိုင်လ32ရက်မနက်2:15မိနစ်အချိန်ကဖြူးမြို့နယ်အမြန်လမ်းမကြီးရေစကန်အပိုင်းရန်ကုန်မန္တလေးအမြန်လမ်းမကြီးမိုင်နိုင်အမှတ်125မိုင်ရှိဖြူးတိုကိတ်မှာမကွေးဘက်မှရန်ကုန်ဘက်သို့ရင်မောင်းဦးဝင်းမြင့်ဆိုသူမောင်းနှင်လာတဲ့မိုးတောက်ရောင်နီ Express မော်တော်ယာဉ်ဟာဖြူးအမြန်လမ်းတိုကိတ်သို့ဝင်ရောက်စဉ်ရင်ရက်ရာဘက်ဘေးရှိ2 box ပေတကားပွင့်ကလမ်းအုံပြုကကောက်ခံရေးဂိတ်မှန်လုံငန်းကိုဝင်တိုက်မိခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ရင်မတော်တဆမှုကြောင့်မိုးတောက်ရောင်နေ Express ရင်ပေါ်လိုက်ပါလာသူရင်မောင်းပါစုစုပေါင်း14ဦးတို့မှာထိခိုက်ဒဏ်ရာရရှိခြင်းမရှိပေမယ့်ရင်ရဲ့တူပေါက်တကပိန်ချိုက်ပျက်စီးပြီးလမ်းအုံပြုကကောက်ခံရေးမှန်လုံငန်းတို့ပျက်စီးသွားခဲ့တယ်လို့သိရပါတယ်။ရင်မတော်တဆမှုကြောင့်ထိုးဂိတ်မှာလမ်းအုံပြုကကောက်ခံနေတဲ့မောင်တန်းထိုင်လင်းဆိုသူလူငယ်တို့ဟာမစိုးရင်ရတဲ့နှစ်ထင်းပေါက်ပြဲရာလက်ခုံပေါက်ပြဲဒဏ်ရာရရှိခဲ့ပြီးမောင်စိုးဝင်းလင်းဆိုသူလူငယ်တို့ကတော့မစိုးရင်ရရာလက်ပြန်ပေါက်ပြဲဒဏ်ရာစတဲ့ဒဏ်ရာတွေရရှိသွားခဲ့တာကြောင့်ဖြူးစေးုံမှာစေကူတမှုခံယူခဲ့ရတယ်လို့သိရပါတယ်။ရင်မတော်ဆမှုဖြစ်စဉ်နဲ့ပတ်သက်ပြီးရင်အားမစင်မချင်းပေါ့ဆစွာမောင်းနှင်ပြီးရင်ရဲ့ဒူးပေါက်တကားကိုစစ်ဆေးမှုမရှိတဲ့ရင်မောင်းဦးဝင်းမြင့်နဲ့ရင်နောက်လိုက်တင်ထွန်းစော်ဆိုသူတို့နှစ်ဦးကိုဥပဒေအရအရေးယူပေးဖို့ရဲအုပ်စုံမင်းနိုင်မှတရားလိုလို့အမှုဖွင့်တိုင်တန်းခဲ့တာကြောင့်ဖြူးအမြန်လမ်းမကြီးရဲစခန်းမှာရင်ပ20မြင်းဆောင2019ပြည်မှုပုံမှာ339အရအမှုဖွင့်အရေးယူထားတယ်လို့သိရပါတယ်။ဒါအပြင်ဇူလိုင်လ31ရက်နေ့မနက်9:00ခွဲအချိန်ခန့်ကလည်းတောင်ကုန်းမြို့နယ်ဇီးပင်သာအမြန်လမ်းမကြီးရေစခန်းအပိုင်းရန်ကုန်မန္တလေးအမြန်လမ်းမကြီးမိုင်နိုင်အမှတ်154မိုင်4ဖာလုံးနဲ့5ဖာလုံးအကြားမှာရင်မောင်းစော်မင်းတင်ဆိုသူမောင်းနှင်လာတဲ့လေမောင်ရောင်6ဘင်းကုန်တင်ရင်ဟာကွန်ကရစ်လမ်းအဆက်မှာရပ်ထားရကနေအမြန်လမ်းမကြီးပေါ်သို့ပြန်လည်တက်ရောက်မောင်းနှင်စဉ်အဲ့ဒီရင်ကိုရင်မောင်းစိုးခိုင်ဆိုသူမောင်းနှင်လာတဲ့အဖြူရောင်6ဘင်းကုန်တင်ရင်ကဝန်တိုက်ခဲ့မိမှုဖြစ်ပွားခဲ့လို့သိရပါဗျ။အဲ့ဒီရင်မတော်ဆမှုဖြစ်စဉ်မှာတော့ရင်ပေါ်လိုက်ပါလာသူတွေထိခိုက်ဒဏ်ရာရရှိခြင်းမရှိခဲ့ပေမယ့်6ဘင်းရင်ကုန်တင်ရင်2စီးလုံးအနည်းငယ်စီပျက်စီးသွားခဲ့ပြီးဖြစ်စဉ်နဲ့ပတ်သက်လို့ရင်မောင်းစော်မင်းတင်တဲ့စိုးခိုင်တို့2ဦးကိုဇီးပင်သာအမြန်လမ်းမကြီးရဲစခန်းမှာရင်ပစနစ်မြင်းဆောင်2019ပြည်မှုပုံမှာ289အရာအမှုဖွင့်အရေးယူထားတယ်လို့သိရပါဗျ။